င်္ဂလာပါဗျကျွန်တော်နာမည်ကတော့ဦးမင်းသူဖြစ်ပါတယ်အဲလက်ရှိအနေနဲ့ကျွန်တော်ဝိုင်းစိတ်မှာပဲကျွန်တော်တို့ဟိုအမှုဆောင်အကြီးအကဲမန်နေဂျာဖြစ်တောင်းထပ်ဆောင်ရရှိပါတယ်အဲကျွန်တော်ကတော့ဒီရန်ကုန် stock exchange မှာဆိုရင်ကျွန်တော်တို့ market department ရယ်ကျွန်တော်တို့ listing department နဲ့နောက်ပြီးတော့ကျွန်တော် trading participant department ကိုကျွန်တော်တာဝန်ယူတာဝန်ခံဆောင်ရနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ market department ဆိုတာကလည်းကျွန်တော်တို့က share trading လုပ်မယ်ပြီး settlement တွေလုပ်မယ် clearing settlement တွေလုပ်မယ်ဆိုတာလေးပေါ့နော် listing ကလည်းကျွန်တော် listing ဆိုတဲ့ဟာကကျွန်တော်တို့သက်ဆိုင်ရာ community ကကျွန်တော် website ကိုဝင်ရောက်ခြင်းနဲ့ဆက်သွယ်ပြီးတော့ဟိုဒီ listed market ဖြစ်ဖြစ် listing board ဖြစ်ဖြစ်ဝင်ရလာမယ်ဆိုရင်လည်းကျွန်တော်တို့တာဝန်ခံပြီးဆောင်ရွက်ပေးပါတယ်အဲ့လိုပဲကျွန်တော်တို့လက်ရှိရှိနေတဲ့ trading participant ဆိုတာကျွန်တော်တို့ဒီ security company တွေရဲ့ဟိုလက်ရှိဖြစ်လာမဲ့ advisor တွေအားလုံးကိုလည်းကျွန်တော်ဘောတောင်းကန်ဆောင်ရနေတဲ့ဌာနလေးဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ပြဆွေးနွေးမဲ့အကြောင်းအရာကတော့ကျွန်တော် new book တော့ YSX ပါကျွန်တော်နာမည်လေးရပေးထားတာကတော့ B listing book ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရန်ကုန် stock exchange ဆိုတော့အများအသိတဲ့အတိုင်းပါပဲအဲ2015 December 9ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါတယ်အဲဖွင့်လှစ်ပြီးတဲ့2016မတ်လကနေစပြီးတော့ကျွန်တော်တို့ဒီစပြီး trading လုပ်ခဲ့တာဆိုရင်အခုဆိုရင်9နှစ်တန်းနေပါရှိခဲ့ပြီပေါ့အဲ့လို9နှစ်တန်းနေပါရှိတဲ့အချိန်မှာဆိုရင်ကျွန်တော်တို့ listed company 6ခုနဲ့အယောင်ဝယ်တွေဆောင်ရွက်လည်းရှိပါတယ်အဲအဲ့ဒီမှာကျွန်တော်တို့လူကြီးတွေအနေနဲ့စဉ်းစားမိတာကမြန်မာပြည်မှာ public company ပေါင်း200ကျော်ရှိတယ်ပေါ့ဒါပေမဲ့ listed company က6ခုတည်းပဲရှိသေးတယ်အဲ့တော့ကျွန်တော်တို့ဘာတွေလိုအပ်လဲဆိုတော့ကျွန်တော်တို့ကဒီစဉ်းစားသုံးသပ်ကြတယ်ပေါ့သုံးသပ်ရင်သုံးသပ်ရင်လည်းကျွန်တော်တို့ဒီpublic company တွေပေါ့နော် unlisted public company တွေအတွက်ကျွန်တော်တို့ book တလေထောင်ရမယ်ဆိုပြီးတော့ကျွန်တော် idea လေးရခဲ့ပါတယ်ခင်ဗျာ။ဒါမှမဟုတ်ကျွန်တော်တို့ဒီ listing book ကိုကျွန်တော် stock exchange မှာတည်ထောင်ရခြင်းဖြစ်ပါတယ်။ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ဒီ concept လေးပေါ့။ concept ကတော့ကျွန်တော်တို့ mindset မပေါ်ခင်ကတည်းကဒီ public company တွေအနေနဲ့ဆိုရင်ဒီပြည်သူလူထုကို share တွေကိုထုတ်ဝေရောင်းချခဲ့ကြတယ်။အဲ့ဒီလိုပဲအဲ့လိုထုတ်ဝေရောင်းချခဲ့တဲ့ share တွေကိုလည်းအများပြည်သူတွေနဲ့အယောင်ဝယ်တွေလုပ်နေခဲ့ကြတယ်။အဲ့ဒီလိုပေါ့နော် unlisted public company တွေရဲ့ share တွေကိုကျွန်တော်တို့ဒီခုထူထောင်မဲ့အဲ play listing book မှာကျွန်တော်တို့အယောင်းဝယ်ဆောင်ရွက်နိုင်မယ်ဆောင်ရွက်နိုင်ပြီးတော့ကျွန်တော်တို့အများပြည်သူတွေကိုလည်း IPO တွေ PO တွေဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ပွင့်လင်းမြင်သာမှုရှိစေမယ်ပြီးတော့ investor တွေကိုလည်းအကာအကွယ်ပေးရင်းနဲ့ပေါ့နော် share trading ကိုလည်းမှန်မှန်ကန်ကန်ဆောင်ရွက်နိုင်မှာဖြစ်ပါတယ်ပြီးတော့ဒီ play listing book မှာကျွန်တော်တို့ register လုပ်ပြီးဝင်ရောက်လာတဲ့ company တွေဟာလည်းကျွန်တော်တို့ဒီနောက်ပိုင်းပေါ့နော် listed company အဖြစ်ရောက်ရှိပြီးတော့ main book မှာလည်းကျွန်တော်တို့ကဝင်ရောက်နိုင်မယ်လို့ကျွန်တော်တို့ယူဆထားတာဖြစ်ပါတယ်အဲ့တော့ဒီ listing book ထောင်ရတဲ့ရွေချက်3ချက်ရှိပါတယ်ပထမဆုံးချက်ကတော့ကျွန်တော်တို့ဒီ bridging the need ပေါ့နော်ကျွန်တော်တို့ပေါင်းဦးတရားအဖြစ်ဆောင်ရွက်ပေးတာလေးဖြစ်ပါတယ်အဲဒီ listing book မှာဝင်ရောက်လာတဲ့ company တွေကကျွန်တော်တို့ဒီလိုအပ်တဲ့အယူချင်းတွေကိုဒီမှာပဲဟောပေါ့ဒီ legend ပြုစုပြုထောင်မယ်အဲ့မှာပဲကျွန်တော်တို့လက်တွေ့ဆောင်ရွက်မယ်ပေါ့ဆောင်ရွက်နေတချိန်မှာကျွန်တော်တို့ listed book listed company အဖြစ်ရောက်ရှိပြီးတော့ဆောင်ရွက်သွားမှာဖြစ်တယ်ပြတ်ဒီနေရာလေးကပေါင်းကူတရားအဖြစ်ကျွန်တော်တို့ဆောင်ရွက်ပေးတဲ့နေရာလေးဖြစ်ပါတယ်။နောက်ယူချက်တစ်ခုကပါလဲဆိုတော့ fundraising opportunity ပေါ့ဒီလိုပဲကျွန်တော်တို့ဒီ unlisted public company တွေကိုသူတို့ကိုနိုင်ပေါ့သူတို့ကို၌ fundraising ကိုဆောင်ရွက်နိုင်မှုအတွက်နောက်ပြီးတော့ဒီခါဒီလို fundraising လုပ်ထက်နေရာမှာလည်းကုန်ကျစရိတ်တက်တက်တတနဲ့ဆောင်ရွက်နိုင်မှုအတွက်အဲဒီဟာလေးကိုယူရပြီးတည်ထောင်တာဖြစ်ပါတယ်နောက်ဆုံးတတိယယူချက်ကပါလဲဆိုတော့ investor protection ပါဒီလိုပဲပေါ့နော်ဒီတကွက်တပြားနေဆောင်ရွက်နေတဲ့ public offer တွေအားလုံးကိုတနေရာထဲမှာကျွန်တော်စုစုစည်းစည်းနဲ့ဆောင်ရွက်လိုက်မယ်ဟဲ့ဆိုရင်ကျွန်တော်တို့ investor တွေအတွက်ကိုလည်းကျွန်တော်တို့ကလွတ်လပ်ကူကူ trading လုပ်နိုင်မယ်အဲ့လိုပဲကျွန်တော်တို့ unlisted public company တွေနဲ့ဒီအတွက်ဆိုရင်ဟောပေါ့မဖြစ်မနေထုတ်ပေါ်ပေးရမယ်သတင်းချက်တွေအားလည်းပါရှိမှာဖြစ်တဲ့အတွက် investor တွေကိုလည်းကျွန်တော်တို့ကအကာအကွယ်တွေပေးသွားနိုင်ဖို့ကျွန်တော်ရည်ရွယ်ထားတာဖြစ်ပါတယ်ဒီလို market အသစ်တွေပေါ့နော်ဘုတ်အသစ်တွေကိုတခြားနိုင်ငံတွေမှာလည်းထူထောင်ခဲ့ကြပါတယ်ဥပမာဖြင့်ကျွန်တော်တို့ Asia ဘက်မှာကြည့်မယ်ဟဲ့ဆိုရင်တော့အဲဗီယက်နမ်နိုင်ငံမှာဆိုရင်ဗီယက်နမ်နိုင်ငံမှာရှိတဲ့ Hanoi Stock Exchange မှာဆိုရင် Upcon ဘုတ်လေးထောင်ခဲ့ကြပါတယ် Upcon ဆိုတော့ unlisted public company market လို့ခေါ်ပါတယ်အဲ့လိုပဲ Thailand ပေါ့ Stock Exchange on Thailand ကိုကြည့်မယ်ဆိုရင်လည်း MAI ဆိုတဲ့ဘုတ်လေးအသစ်ထောင်ကြပါတယ်အဲ MAI ကတော့ကျွန်တော်တို့ market for alternative investment လို့ခေါ်ပါတယ်အဲ့လိုပဲစင်ကာပူမှာဆိုရင်လည်းစင်ကာပူ stock exchange ကနေပြီးတော့ကျွန်တော်တို့ catalyst book ကိုလည်းတည်ထောင်ခဲ့ပါတယ်မလေးရှားမှာကြည့်မယ်ဆိုရင်လည်းကျွန်တော်တို့ Basa Malaysia ပေါ့မလေးရှား exchange ကနေပြီးတော့ကျွန်တော်တို့ ACES market နဲ့ LAB League market ဆိုတာလည်းထောင်ခဲ့ကြပါတယ်အဲတခါနောက်ပြီးတော့ Taiwan နဲ့ Japan ကြည့်မယ်ပေါ့နော် Taiwan မှာဆိုရင်လည်းကျွန်တော်တို့က Taipei stock exchange မှာဆိုရင် ESB book လို့ခေါ်တဲ့
emerging stock book ဆိုပြီးတော့လည်းထောင်ခဲ့ကြပါတယ်အဲ့လိုပဲဂျပန်မှာကြည့်မယ်ဆိုရင်လည်းတူတူ stock အချင်းမှာဆိုရင် mother ဆိုတဲ့ book ထောင်ခဲ့ကြတာလေးရှိပါတယ်အဲ့တော့ကျွန်တော်တို့ Yango stock အချင်းမှာရှိတဲ့ကျွန်တော်တို့ listed company ရဲ့ original company ဆိုတော့နှစ်မျိုးရှိလာမှာဖြစ်ပါတယ်ကျွန်တော် listed company ကတော့ကျွန်တော်တို့ main book မှာဝင်ရောက်ပြီးရောင်းဝယ်လုပ်မှာဖြစ်ပါတယ်ဒီ register company တွေကတော့ကျွန်တော်တို့ခုထူထောင်မဲ့ listed pre listing book မှာဝင်ရောက်ပြီးတော့ရောင်းဝယ်ဆောင်ရမှာဖြစ်ပါတယ်အဲ့တော့အဲ့နှစ်ခုကိုကျွန်တော်တို့အချိုးကျစုတွေနှိုင်းယှဉ်ကြည့်မယ်ဆိုရင်listed company အတွက်ဆိုရင်ကျွန်တော်တို့ highest reputation ရပါစားဖြစ်ပါတယ်အဲ့လို register company တို့ဆိုရင်ခုမှစပြီးတော့ register လုပ်ပြီးတော့အများပြည်သူကိုအယောင်ဝယ်ဆောင်ရွက်ကြမှာဖြစ်တဲ့အတွက်သူက reputation စပြီးရရှိလာပြီလို့ကျွန်တော်ပြောလို့ရပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ a place for fundraising ပေါ့နော် fundraising လုပ်တဲ့နေရာလေးဖြစ်ပါတယ်အဲ့လိုပဲ register company အတွက်ဆိုရင်ဒီ pre-listing book ပါလဲကျွန်တော် fundraising အတွက်ကိုဆောင်ရွက်နိုင်မှာဖြစ်ပါတယ်တခါကျွန်တော် listed book မှာတခါနောက်တစ်ချက်ပြန်ကြည့်မယ်ဆိုရင် more liquidity more credit worthiness ပေါ့နော် liquidity အားလုံးဖြည်းပြီးသားဖြစ်ပါတယ်အဲ့လိုပဲခုဝင်ရောက် pre listing ပုံမှာဝင်ရောက်လာမယ် register company တွေအတွက်ဆိုရင်တော့ကျွန်တော်တို့ကသက်ဆိုင်ရာ shareholder တွေကငွေလိုရင်ငွေပေါ်ဖို့အတွက်သူတို့အတွက်ကိုကျွန်တော်တို့ liquidity ဖန်တီးပေးတာဖြစ်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ cost effectiveness ပေါ့နော်ဥပမာပြကျွန်တော်တို့ agent တွေကျင်းပါမယ် agent တွေကျင်းပါမယ်တခါ corporate agent တွေဖြစ်တဲ့ bonus share တွေထုတ်မယ် stock split တွေအားလုံးကိုလုပ်မယ်ဟဲ့ဆိုရင်ဒါ corporate agent တွေကအားလုံးလုပ်မယ်ဟဲ့ဆိုရင်ဒီ listed company အတွက်ဆိုရင်ငွေကြေးကုန်ကြသေးတက်တာနဲ့ဆောင်ရွက်လို့ရပါတယ်အဲ့လိုပဲအခု pre listing ပုံမှာဆိုရင်ဝင်ရောက်လာမဲ့ register company တွေအတွက်ဆိုရင်လည်းလွယ်လွယ်ကူကူဆောင်ရွက်လို့ရမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော် transparency နဲ့ပတ်သက်တာဖြစ်ပါတယ် listed company ကတော့အများသိပြီးသားဖြစ်တဲ့အတိုင်းပါပဲကျွန်တော်တို့က transparent ဖြစ်ပြီးသားနေပါတော့ဒီ pre listing company ကိုဝင်ရောက်လာတဲ့ register company တွေကတော့ခုမှ transparency ကိုစပြီးတော့ဟိုပြုစုပြောင်းထောင်းမယ်ပေါ့နော်စပြီးဆောင်ရွက်မယ်ပေါ့ဆိုလိုချင်တာကကျွန်တော်တို့ဒီဘုတ်မှာဝင်ရောက်တဲ့အချိန်မှာဆိုရင်တို့အတွက်ဆိုရင် quality time ပဲပေါ့နော်ဘလို့ quality time လဲဆိုရင်ဒီ quality time to improve corporate management ကိုတိုးတက်အောင်ဆောင်ရွက်မယ် corporate governance လည်းကောင်းမွန်အောင်လုပ်မယ်ဒီလိုပဲ internal control တွေလည်းကျွန်တော်တို့ကဆောင်ရွက်လာမှာဖြစ်ပါတယ်ဒီလိုဆောင်ရွက်ခြင်းနဲ့ကျွန်တော်တို့ကဟို transparency နဲ့ရှိလာမယ်ရှိလာပြီးတော့ဒီ transparency ရှိတဲ့အကြောင်းတွေအားလုံးကိုကျွန်တော်တို့ကအများပြည်သူကိုပုံနှိမ်မြင်သာစွာနဲ့ပဲကျွန်တော်တို့ကဒီ disclosure တွေလုပ်ပြီးတော့ထုတ်ပြန်ကြေညာပေးမှာဖြစ်ပါတယ်နောက်တစ်ချက်ကပါလဲဆိုတော့ listed company အတွက်ဆိုရင်တော့ကျွန်တော်တို့က income tax 5% short pay visa ပေါ့။အဲ့တော့ဒီ register company တွေအတွက်ဆိုရင်တော့ဒီ income tax 5% enjoyment ဖြစ်ဖို့အတွက်ဆိုရင်အလားအလာနေရှိသွားပြီပေါ့။သူတို့တို့ကတော့ကျွန်တော်တို့5% click on တော့မရသေးဘူးပေါ့နော်။တကယ်လို့ဒီချိန်မှာဆိုရင်ကျွန်တော်တို့ listed company ဖြစ်သွားမယ်ဆိုရင်သူတို့အတွက်ဆိုရင်ဒီ5% income tax က enjoyment ဖြစ်သွားမှာဖြစ်ပါလေ။နောက်တစ်ချက်ကပါလဲဆိုတော့အခုကျွန်တော်တို့ဒီ listed company တွေမှာဆိုရင်တော့မြန်မာနိုင်ငံသားတွေရောနိုင်ငံသားတွေရောအားလုံးကအရောက်အောင်ဆောင်ရွက်လို့ရနေပါပြီ။အဲ့လိုပဲကျွန်တော်တို့ဒီ placement book မှာဝင်ရောက်လာတဲ့ community အတွက်ဆိုရင်လည်းကျွန်တော်တို့နိုင်ငံသားတွေရောနိုင်ငံသားတွေရောဟိုကျွန်တော်တို့ကဟိုအတူတူဟိုရောင်းဝယ်ဆောင်ရွက်နိုင်မှာဖြစ်ပါတယ်။နောက်တစ်ချက်ကကျွန်တော်တို့ဒီ placement book ကိုဝင်ရောက်လာဖို့ဆိုရင်ကျွန်တော် registration criteria လေးတွေရှိပါတယ်။ဒီ criteria ကတော့ကျွန်တော်တို့ user group ရဲ့ criteria 5 ချက်ကိုသတ်မှတ်ထားတာဖြစ်ပါတယ်။တကယ် listed market မှာဆိုရင်တော့ listed company တွေဆိုရင်တော့ criteria က16ချက်ရှိတယ်။ဒီမှာဆိုရင်တော့5ချက်တည်းပဲရှိတာပေါ့။အဲ့ဒီတော့ကျွန်တော်တို့ဒီ5ချက်ကိုကျွန်တော်တို့ဟိုတင်ပြရမယ်ဆိုရင်တော့နံပါတ်1ကတော့ကျွန်တော်တို့ public company ဖြစ်ရမယ်။နံပါတ်2ကတော့ကျွန်တော်တို့က shareholder အယောက်ရေ100နဲ့အထက်ရှိတဲ့ company ဖြစ်ရမယ်။နံပါတ်3ကတော့ကျွန်တော်တို့ဒီ financial statement တွေကကျွန်တော်တို့မြန်မာနိုင်ငံစင် council ကပြဌာန်းထားတဲ့စံနဲ့အညီသို့မဟုတ်နိုင်ငံကစံနဲ့အညီရေးဆွဲထားတဲ့စည်းရင်းစရာတွေဖြစ်ရပြီးတော့ကျွန်တော်တို့ audited ဖြစ်ပြီးသားဖြစ်ရမှာဖြစ်ပါတယ်။ဒီနံပါတ်4ကတော့ကျွန်တော်တို့ accountant ဝင်ကြေညာထမ်းဆောင်ထားတဲ့ company ဖြစ်ရမှာဖြစ်ပါတယ်။ဒီနံပါတ်5ကတော့ကျွန်တော်တို့ demat လို့ခေါ်တာပေါ့။ demat ဆိုတဲ့သဘောတရားကတော့ဒီပေါ့အပြင်ပမှာကျွန်တော်တို့ share holder တွေကဒီ share certificate တွေလက်ထက်မှာခိုင်ထားကြတယ်ပေါ့တကယ်လို့ဒီဘုတ်မှာဝင်ရောက်လာမယ်ဟဲ့ဆိုရင်တော့ဒီ share တွေ certificate တွေအားလုံးကိုကျွန်တော်တို့ electronic form ပြောင်းပြီးတော့ကျွန်တော်တို့ demat လုပ်ပလိုက်မှာဖြစ်ပါတယ်ဒီနံပါတ်6ကတော့ကျွန်တော်တို့ဒီ security exchange law နဲ့သက်ဆိုင်တဲ့ rules and regulation တွေအားလုံးကိုလိုက်နာရမှာဖြစ်ပါတယ်ဒီနောက်ဆုံးနံပါတ် 9 criteria နံပါတ် 9 ကတော့ကျွန်တော်တို့ AMSCF နဲ့ပတ်သက်ပြီးတော့ပြဿနာတစ်စုံတစ်ရာမရှိရအောင်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ criteria နဲ့ညီတဲ့public company တွေကဆိုရင်ကျွန်တော်တို့ဒီ pre listing ပုံမှာဝင်ရောက်လာဖို့အတွက်ဆိုရင်ရှောက်ထားလို့အဆင်ပြေပါပြီအဲ့တော့ရှောက်ထားဖို့အတွက်ဆိုရင်ကျွန်တော်တို့က document အားလုံး6ခုလိုပါတယ်အဲ့6ခုမှာကျွန်တော်တို့ပထမတစ်ခုကတော့ကျွန်တော်တို့က stock registration application လို့ခေါ်တဲ့ရှောက်လာလေးပေါ့ရှောက်လာတာကျွန်တော်တို့ဒီ manual ထဲမှာပါပြီးသားဖြစ်ပါတယ်နံပါတ်2ကတော့ကျွန်တော်တို့ annual reportဒီနောက်ဆုံးထုတ်ပြန်ခဲ့တဲ့ဘောနော်ဒီလျှောက်ထားတဲ့နှစ်နဲ့အနည်းဆုံးနှစ်ရဲ့ annual report ကိုတင်ပြပေးရမှာဖြစ်ပါတယ်။နံပါတ်3ကတော့ကျွန်တော်တို့ကဒီ IPO ကိုလုပ်မှာဆိုရင်เนาะကျွန်တော်တို့နောက်ထပ် share တွေထုတ်မယ်ဟဲ့ဆိုရင်เนาะအများကြီးတဲ့အတိုင်းပါပဲ
the prospector go to the Abiyama, Chibare. Namalia, you know, like recommendation letter, you know, the price valuation report, no, the Hari Alamara, you know, relationship in a century go me, Domo, registration advisor, and you know, to be that Hari Pipo Lubare. The Namanga, you know, registration agreement. Agreement, you know, the Clinton Boma, when you're lobby, you know, the register go me, Pitami, his room, you know, why saying the agreement chose to be a Mapibare, and Machagara. Local agreement look for it. Oh, what the lower market sound time and galabo. The shout harder name a diamond, chow out the ma, two we get it. Share a titty, she gave me so in body, which is a lobby yet, now buying don't lot the ma, told me yama who's the agreement, you know, chose to be a ma pibane. Dana don't the Sayar share already, what agreement you tama pibane. This share already, don't lot the ma, told me yama's agreement, you pibane. And Namakonica, you know, ဒီခုနကနံပါတ်3မှာပြောခဲ့တဲ့အတိုင်းပဲရှယ်ယာအသစ်တွေထုတ်ဝေအောင်ချမယ်ဆိုရင် နံပါတ်9ကတော့ကျွန်တော်ကျန်ချိန်တော့ပေါ့ကျန်ချိန်လာလေးတင်ပြပေးဖို့လိုပါတယ်ပေါ့အဲ့တော့ဒီလိုတို့ချွတ်မဲ့ကိုကူတဲ့မှာကျွန်တော်ခုနကဒီနံပါတ်1နဲ့နံပါတ်9ကကျွန်တော်တို့က IBOP ကိုမတောင်းဆိုတော့တင်ပြဖို့မလိုပါဘူးဟိုဒီလိုရှင်းထားတဲ့နေရာမှာပေါ့နော်လိုအပ်တဲ့အကြံဉာဏ်လေးရယူဖို့ ਨੇ ဝင်ရောက်ပြည်တဲ့ကာလတွေမှာလည်းလိုအပ်တဲ့အကူအညီတွေရယူဖို့ကျွန်တော်တို့ registration ဒီချင်းနံပါတ်1ကလာပါလဲဆိုတော့ဒီတက်ဆိုင်ရာအဖွဲ့အစည်းကပေါ့နော်ကပတီယာမားကတ်နဲ့ပတ်သက်ပြီးတော့ဒီဘိုးသူဓာတ်တွေအတွေ့အကြုံတွေရှေ့ရမှာဖြစ်ပါတယ်နံပါတ်3အချက်ကတော့ကိုအဒ်ဗိုက်စ်ပေးမဲ့ကုမ္ပဏီကထုတ်ဝေထားတဲ့ရှယ်ယာတွေရဲ့တက်မှာဆက်နဲ့မကျော်တဲ့ရှယ်ယာကိုပဲခြင်ထားမှာဖြစ်ပါတယ်နံပါတ်3အချက်ကတော့ကိုအဒ်ဗိုက်စ်ပေးမဲ့ကုမ္ပဏီနဲ့ကျွန်တော
ရည်သွေးနဲ့ကန့်ညီတဲ့ဟာအလုံးကိုကျွန်တော်တို့ကရေဂျူစီချင်းအဖိုက်စာအဖြစ်ကျွန်တော်ခန့်အပ်သွားမှာဖြစ်ပါတယ်။အဲဒီ slide မှာတော့ကျွန်တော်ခုနကရေဂျူစီအဖိုက်စာအဖြစ်ခန့်အပ်မဲ့ဟာလို့ကျွန်တော်တို့ voice ကဘယ်လိုစစ်ဆေးသွားမယ်ဆိုတာအကြောင်းလေးကိုကျွန်တော်တင်ပြလိုပါတယ်။အဲ့တော့ကျွန်တော်တို့အဖိုက်စာဖြစ်ဖို့လို့ဆိုရင်ကျွန်တော်တို့ဒီလိုလေးစစ်ဆေးသွားမှာဖြစ်ပါတယ်။နံပါတ်1ကတော့ဘာလဲဆိုတော့ဒီ capital market နဲ့ပတ်သက်ပြီးတော့ဘူးတူတာနဲ့အတွေ့အကြုံရှိပြီလားဆိုတော့ကျွန်တော်စစ်ဆေးမှာဖြစ်ပါတယ်။အဲ့မှာဆိုရင်ကျွန်တော်တို့ကတက်ဆိုင်ရာအဖွဲ့အစည်းကပေါ့နော်ဒီနှစ်နှစ်အနည်းဆုံးနှစ်နှစ်အတွက်ကြုံရှိရမယ်နှစ်နှစ် experience ရှိရမယ်ပေါ့နော်အဲ့ဒါလေးကျွန်တော်သတ်မှတ်ထားတာဖြစ်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ one site ကလိုအပ်တဲ့လိုအပ်ချက်တွေအားလုံးကိုဖြည့်ဆည်းပေးရမယ့်အချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့မှာလေအချက်၄ချက်ပြန်ခွဲထားပါတယ်အဲနံပါတ် 2.1.1 အနေနဲ့ပြောမယ်ဆိုတော့သူကကျွန်တော်မြန်မာအစိုးရအနေနဲ့ထုတ်မှာပေါ့ကျွန်တော်တို့ခွင့်ပြုထားတဲ့အဖွဲ့အစည်းတစ်ခုဖြစ်ရမယ်ပေါ့နော်ဒီ 2.1.2 ကတော့ကျွန်တော်တို့ကဒီအဖွဲ့အစည်းမှာဆိုရင်ကျွန်တော်တို့က consultant အခြေအတွက်ကအနည်းဆုံး5ယောက်ရှိရမယ်။အဲ5ယောက်ကလည်းကျွန်တော်တို့ဟိုလိုချင်တာကတော့ကျွန်တော်တို့ CPA ဟိုဓာတ်တွေဖြစ်ရမယ်။ဒါမှမဟုတ်လည်းကျွန်တော်တို့ကရှေ့နေ license ရာဝေးစား5ယောက်ရှိနေရမယ်ပေါ့နော်။တကယ်လို့မှအဲ့လို5ယောက်မရှိဘူး။တခြား web limit တွေရှိမဲ့ဟဲ့ဆိုရင်လည်းကျွန်တော်တို့ကလက်ခံလို့ရပါတယ်။ဒါပေမဲ့ဘာလိုအပ်လဲဆိုတော့ဒီအဖွဲ့အစည်းကဒီပြီးခဲ့တဲ့တစ်နှစ်အတွင်းမှာဆိုရင်သူတို့ဆောင်ရွက်ခဲ့တဲ့ advice ပေးခဲ့တဲ့ experience တွေအားလုံးကိုကျွန်တော်တို့ကတင်ပြပေးရမှာဖြစ်ပါတယ်။ဒါကျွန်တော်တို့လိုအပ်ချက်ဖြစ်ပါတယ်။နောက်တစ်ချက်ကကျွန်တော်တို့ဘာလဲဆိုတော့ဒီစီးပွားရေးလုပ်ငန်းကိုကျွန်တော်တို့ကကောင်းကောင်းမွန်မွန်ဆောင်ရွက်နိုင်တဲ့အခြေအနေရှိရမယ်ဆိုတော့သတ်မှတ်ချက်လေးဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဘယ်လိုသတ်မှတ်လဲဆိုတော့ဒီအဖွဲ့အစည်းကကျွန်တော်တို့လွန်ခဲ့တဲ့နှစ်နှစ်အတွင်းမှာဆိုရင်ဆိုတော့ insolvency state မှာမရှိရဘူးပေါ့။အဲ့ဒါဆိုလိုတဲ့သဘောကတော့ဘာလဲဆိုတော့ဒီအဖွဲ့အစည်းက net assets ကကျွန်တော်တို့ positive ဖြစ်နေရမယ်ဆိုတဲ့သဘောပါ။လုံလောက်တဲ့ net assets value ရှိနေရမယ်။အဲ 2.2.2 ဆိုတဲ့အချက်လေးနောက်ဆုံးချက်ကတော့ဘာလဲဆိုတော့ဒီပြီးခဲ့တဲ့နှစ်နှစ်အတွင်းမှာဆိုရင်တော့ကျွန်တော်တို့ကprofit after tax နှစ်နှစ်အရှိကိုရှိနေရမယ်ဆိုတာလေးကျွန်တော်သတ်မှတ်ထားပါတယ်တကယ်လို့ဒီနှစ်နှစ်အတွင်းမှာ profit မရခဲ့ဘူးဆိုရင်တောင်မှကျွန်တော်ဘာရှိရမလဲဆိုတော့ခုနက
ဒီဘောဒီလုပ်ငန်းဆောင်ရွက်ဖို့အတွက်ကျွန်တော်တို့ကတတိယညလေးဆောင်ရွက်ဖို့အတွက်ဆိုရင်ဘဏ္ဍာရေးအခြေအနေတောင်းနှင်းခိုင်မှာဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ကစစ်ဆေးတော်မှာဖြစ်ပါတယ်။ဒါကျွန်တော်တို့ကအဖိုက်စာဖြစ်ဖို့အတွက်ဟိုစစ်ဆေးသွားမယ်ဆိုတဲ့အချက်လက်လေးဖြစ်ပါတယ်။အဲ့လိုပဲဒီအဖိုက်စာကနောက်ပိုင်းဆိုရင်ကျွန်တော်တို့နဲ့ကျွန်တော်တို့က regulation ဒီရှောက်လာတင်ခဲ့ပြီးပြီကျွန်တော်တို့အပူပဲပေးပြီးသွားပြီပေါ့နော်နောက်တစ်ချက်ကကျွန်တော်တို့ဘာပြောချင်လဲဆိုတော့ဒီဝိုင်းစိတ်မှာဆိုရင်ခုနကပီလစ်စင်ပုံမှာဝင်ရလာတဲ့ကုမ္ပဏီနဲ့ရှိသွားပြီဟိုအရင်တော့ရှိခဲ့တဲ့ listed ကုမ္ပဏီတွေပါဝင်တဲ့ကျွန်တော်တို့ဘုတ်ဖြစ်ပါတယ်အဲ့မှာဆိုရင်ရှိတဲ့အဲ့ပုံမှာပါဝင်တဲ့ကုမ္ပဏီတွေအားလုံးကိုကျွန်တော်တို့က listed ကုမ္ပဏီလို့ခေါ်ဆိုသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီပီလစ်စင်ပုံနဲ့မိန်ပုံကျွန်တော်တို့ရောင်းဝယ်ဆက်တဲ့မှာဘုံနှစ်ခုရှိလာမယ်အဲ့လိုပဲဘုံနှစ်ခုရှိလာရင်အပြင်ကျွန်တော်တို့သက်ဆိုင်ရာ ဖြစ်ပေါ်လာခဲ့ပြီဆိုရင်လည်းကျွန်တော်တို့ထိန်ချထားခြင်းမပြုဘဲနဲ့ချက်ချင်းလက်ရင်းတင်ပြပေးဖို့လိုပါတယ်။နောက်ဆုံးချက်နံပါတ်5ကတော့ပါလဲဆိုတော့ဒီပီလစ်စင်ပုတ်ကိုဝင်ရောက်တာကကျွန်တော်တို့ တရားအားလုံးကခုနကကျွန်တော်တို့တိုက်တွန်းခဲ့တယ်လို့ပဲဘီဇနက်အပိုင်စာခန့်အပ်ပြီးတော့တို့ရဲ့အကြံဉာဏ်ရပြီးတော့ဒီပလန်ပေါ်စီလေးကိုလည်းတင်ပြပေးဖို့လိုပါတယ်။အဲ့တော့ကျွန်တော်တို့ဝိုင်းစိတ်မှာဆိုရင်ကျွန်တော်တို့ကမိန်ပုတ်လည်းရှိသွားပြီဘီဇနက်ပုတ်လည်းရှိသွားပြီနှစ်ပုတ်အဲ့နှစ်ပုတ်ကကျွန်တော်တို့ကထရေးဒင်းတွေဘယ်လိုဆောင်ရမလဲကလီးယားနဲ့စတက်မန့်ဘယ်လိုဆောင်ရမလဲဆို
don't be beyond, General Yamari song, eh? Clearing settlement, you know, song gamma chipane. I don't know, be listing poem, so in general, Moyang la, go, Miolintana community, Shibane. Did you know, Miolintana community, and General, the commission, one, General, the SCCM commission, and Motobia Junior Tare, notification number, did mean on a house of chop, a yard, one, the Since I two points in your Niame community, use on his barber. I don't know, take up on his own. Listed community. Listed community, I don't know, I listed to be that to the red through the zone, I don't know, I'm your limit already listed to the view.
Nama ni cara balas semua di UDC market mah, yang walau ni dah guni di tiap mesra, jenaruh memang di mah UDC market mesti dia dua dah di musa awal jenaruh, kena petala lagi balas pun. Di nama tu ngah balas semua, tu jenaruh komersial mah pun, tiapnya di tujuan yang utama itu, di komersialnya di tujuan ni jenaruh amya di duri itu, IPO, PO, stock exchange ni tu kita ni guni di alam awal ni di listed bilisni buku, wayang labu jenaruh yang ni just tawal ni. Di nama liya balas semua. Public community bawa, no. Di yang siapa sih yang tayar ni terus dia public community alam ni, di bogo yang labu dua jenaruh nyonya thamba ni, dah jenaruh nyonya thamba ni community bawa. Ada jenaruh di lo yang lama hezul ni, tersanya public community ni, belau jam leh hezul ni jenaruh di timeline ni jenaruh kemas bios jisat hari siapa ni. Di cuma cuma hezul ni jenaruh di IPO mabawa ni, di registration bogo yang lama hezul ni. Achei belau jam leh bawa. Ada jenaruh kemas thamba ni apa leh hezul bawa. Di kunaga jenaruh tempat agak ni, tujuh malam ni alam jenis mahu semua zoom no, aneh zoom, napa lau change juga macam apa ni? Napa, itu mana jenaruh tujuh malam ni alam, jenis visa visa zoom no, jenaruh tujuh malam ni alam, pi zoom itu application latem ni, latem itu napa yang saya itu mana jenaruh abu berpisa macam apa ni? Aduh abu berpisa ni apa ni? Jenaruh peni awak sah biro, macam salib bawah, peni awak sah biro, trading sah macam sura jangan lihat jenaruh awak tu biar jinak sama macam apa ni? Aduh di abu berpisa ni dekat ni biro, first trading date ni jenaruh nampak nampak lau cewa macam apa ni? Di nampak cewa ni jangan lepas ni sura, mula si share hurai ni letak macam jenaruh awak certificate kain dah lau, share lemah di kain dah, ay share lemah di alam hujan jenaruh awak electronic form pe jamu dua cewa macam apa ni? Dah jamu jenaruh IPO mabawa ni di pre-listing buku mula macam hezul no, susu bawa cewa. Lepas ni saya lau jam itu jono kemana thawan. Nanti kuwa balas sura. IPO ni online belau jam ni bawa. IPO ni online macam sura jono amya biju. Stock exchange ni tahu yang cuma pilih dua tu dua sura jono prospect dan tempat biju lu bawa. Di prospect dia kah komision tempat biju di bija juga macam bawa. Komision ni bawa jono jepun cawsi ada macam sura. Di biju bila pilih dua tu dua sura jono nak lalau. Jam itu jenaruh kemana tahap cepat ni. Alu kan di nala ni jenaruh di pihu pihu bijak hezul jenaruh sih lah bijak application latem ni. Application latem bijak saya ada masuk jenaruh apa bijak ni. Bijak bijak jenaruh apa bijak bijak day mah ni jenaruh apa ni asal bijak. Tadi lepas masuk jenaruh jangan lewo. Tukar jenaruh bijak macam cepat ni. Di masuk no apa bijak bijak day kan bijak. First trading day mah jenaruh telal lah change kuat lah tu yang macam cepat ni. Tapi macam ni sebab jenaruh IPO PO pun, di new share ni balap ni, dua share share ni terdiri ni balap macam mana? Dah jumpa jenaruh apa? Cheng boleh jual harap. Masa jenis share lembat ni alam, jenaruh apa? Elektronik form biasa sura cheng ni, jenaruh telalak jodih biasa jual harap macam mana? Dah jumpa di IPO balap ni, orang yang lama kumpul ni tu sura, jenaruh ni tu, tunggal ni, share lama jam ni, jenaruh kena harap macam mana? Jadi nanti visa ni, jenaruh registration yang kalau lewat mesra nanti visa ni, jenaruh tersanya komuniti ni, jenaruh yang kuasa itu fee dia perlu bayar mesra jangan lewat la, jenaruh tak visa, so ni tenaga lewat la. Perkara macam mana jenaruh di regular basis, bukan? Pemain bayar mesra fee ni, bukan? Dah ada balas sura, ini saya registration fee ni korang, bukan? Kena u, jenaruh registration lewat dia, kah jemui, bukan? Cuma lah jenaruh di pelajaran pun sah dia ni. Ni kan ni bila cawal ada mana di komuniti orang lama hezul ni jenaruh ha, kahmai pun, lagak sama kita macam mana jenaruh ha, kajian ni, kau kajian macam jiwau. Elu bila jenaruh ini siapa jenaruh fee kah jenaruh cawal ada mana orang yang hezul pun, di kena lah ni mana, tenye tu orang lama komuniti tu apa sura jenaruh ha, di listed komuniti ye, tawa zee pun jenaruh ha, 0.025% of market cap tu kau kahdam macam mana? Nampak apa balas sura di Tentu cuma orang lain hezul no jenaruh ha listed market time ya tu zinong juga faham apa sih barang. Nampak apa barang sura jenaruh di examination fee bawa no jenaruh di preparation pokok bawa sura jenaruh examination malu dah cerita dua examination fee juga kahani macam tu bawa listed pokok bawa jenaruh ha sengah dengan kahani faham apa sih barang. Annual registration fee wajib macam mana jenaruh ha di tahun ni ada mah hezul no jenaruh ha di listed komuniti ya tahu siapa jenaruh kahani faham apa sih barang. Lini kahani, ngan ni kara, ngan ni terma suruh, no, jenaruh listed kumpul, time ni, kau kah kah mereka, no, time ni, tu tu jenar balas suruh, ngan ni jodoh ini suruh, no, belu kau mana ini, no, jenaruh jasa kah, di pelisin boh suruh kah, jenaruh pangun terdah bi sahaja dah, di mana kan ada pilih ni, no, pilih listed market pilih piang, listed boh, listed kumpul pilih piang biro, listed market kumpul nama suruh, jenaruh jasa siapa, no, jangan mau di mana jenaruh kah, jasa ini sejenis, no, jangan mau
Nani draw dog his or not, general listed boat yet, Nasazino, Cock and Gama Pipare. And not check out Valles or the foreigner participation bono, the foreigner you, Paisamu choose up a long sheet, Dominus or General Lizzie, the Rua Tokian Gina Biale, I dress on General Rua, Kajimuya, Telago, Chattain D. Cock and Gama Pipa. The Diniama General, the enforcement day, Libane, one enforcement day garden, Lutama Domine Bono, enforcement days around General Rua, General D. Blissing boat, Saturn and Nate. ကိုကျွန်တော်တို့ကအင်စပို့စ်မန့်ဒိတ်လို့ကျွန်တော်သတ်မှတ်သားမှာဖြစ်ပါတယ်အဖို့စ်မန့်ကျွန်တော်တို့ဘီလစ်စင်ပုတ် 0.05% market cap ကိုကောက်ပါတယ်ဒီမှာဆိုရင်တော့ Public community ရရတဲ့အချိန်ကနေပြီးတော့6လောက်အထိမှာရေးဆိုရင်ကျွန်တော်တို့ကသူတို့အတွက်ဆိုရင်ဖရီးကချ်စ်နဲ့ဆောင်ပေးသွားမှာဖြစ်ပါတယ်အဲ့လိုပဲ public ชาပြီးတော့နောက်ပိုင်းတစ်နှစ်ကျော်မှလာအောင်မယ်ဆိုရင်လည်းကျွန်တော်တို့ကဒီ The listed book yet the was even under the Macau Dome, manager of the not listed book time and cock and dome. Hello, General Rua. Not to say I did the Yaji Zulu, General Kana Yachama his own, under the Masun, General Rua. That was even cock and dome, Pibare, manager of the Mara, General Rua to do cock and dome, Pibare. Hello, General Ru, the Char Fidia, General Nanda de Masun, not that was even cock and dome, Pibido, manager of the Mara, General listed could be time. ကောက်ခံသွားမယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်တင်ပြလိုပါတယ်။နောက်ဆုံးတစ်ချက်ကလည်းကျွန်တော်တို့ကဒီဟိုဒီရှယ်ယာရှင်စင်းနေထိန်းသိမ်းတဲ့အခါလေးပေါ့။အဲ့ဒါလည်းခုနကကျွန်တော်တင်ပြခဲ့သလိုပါပဲ။9နှစ်အတွင်းမှာဆိုရင်ကျွန်တော်တို့ listed ကုမ္ပဏီရဲ့တဝက်ဈေးပဲကောက်မှာဖြစ်ပြီးတော့9နှစ်ကျော်သွားမှသာ listed market ရဲ့တဝက်ဈေးပဲကောက်ခံသွားမှာဖြစ်ပြီးတော့9နှစ်ကျော်သွားမှသာကျွန်တော်တို့ကlisted ကုမ္ပဏီတိုင်းပဲကောက်ခံသွားမယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်တင်ပြဆွေးနွေးခြင်းနဲ့ပဲညီကုန်းချုပ်ချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။အဲ့တော့ကျွန်တော်အခုတင်ပြဆွေးနွေးခဲ့တဲ့တင်ပြချက်လေးအားလုံးကိုကျွန်တော်တို့ကဒီကြည့်ရှုလေ့လာနားထောင်ပြီးတဲ့အခါမှာဆိုရင်ကျွန်တော်တို့မြန်မာပြည်မှာရှိတဲ့ public company ပေါ့ 200 ကျော်တဲ့ရပါတော့အခု40ကျော်50လောက်ကဒီရှယ်ယာရှင်100နဲ့အထက်ရှိတဲ့ company ဖြစ်ပါတယ်ဒီ company တွေကိုကျွန်တော်တိုက်တွန်းချင်တာကတော့ဒီကျွန်တော်တို့ဒီပြည်စင်ပုတ်ထောင်ပြီးထောင်တဲ့ကာလနောက်ပိုင်း 6 လောက်တွင်မှာငွေမဆက်ဆံဝင်ရောက်လာဖို့ကျွန်တော်အကြံပြုတိုက်တွန်းလိုပါတယ်ဘာကြောင့်လဲဆိုတော့အခွင့်အော်ပေါ့ကျွန်တော်တို့ဒီကုန်ကြမ်းစစ်လုံးဝမရှိဘဲနဲ့ တက်တက်တာနဲ့ဝင်ရောက်လာမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တိုက်တွန်းချင်ပါတယ်နောက်ပြီးတော့သက်ဆိုင်ရာဒီ private company တွေနဲ့လည်းကျွန်တော်တို့public sector ကိုပြောင်းပြီးတော့အများဆုံးဒီဘက်ကိုဝင်ရောက်လာစေဖို့ကျွန်တော်တိုက်တွန်းချင်ပါတယ်